ဝမ်းသာပါတယ်ပီတိဖြစ်ပါတယ်ထင်တော့မထင်တော့ကျွန်တော်ပဲအမြဲတမ်းကျွန်တော်တငယ်ချင်းပဲဖြစ်ဖြစ်မိသားစုဝင်ပဲဖြစ်ဖြစ်အမြဲတမ်း surprise လုပ်နေကြအောင်အခုကကိုက surprise လုပ်ခဲ့တော့ဝမ်းသာပါတယ်ဗျာအင်းသူတို့ကကျွန်တော်ကိုဟိုမှာဗျဆေးရုံကြီးမှာအဲလှူပေးမယ်ကျွန်တော်လည်းဝင်ထည့်ဝင်ပေးထားတယ်ပေါ့နော်အဲ့ဒီဟာလေးမနက်6နာရီဆိုကျွန်တော်ဆေးရုံမှာသွားလှူကြမယ်ဖန်နေနဲ့အဲမပြောလို့မရဘူးလား30 something ပေါ့ငါတိပါတယ်တချို့တွေဆိုလည်းဟုတ်အကုန်လုံးကတော့နေတိုင်းကတော့နှစ်တိုင်းကတော့အမတ်တရားဖြစ်ပါတယ်ဒီနေ့ကပို့ပြီးတော့မှဟိုဖြစ်တာနေ့နံတင့်တယ်လေအဲစနေတာစနေနေ့ဖြစ်တယ်ဆိုတော့မျောလင့်ပါတယ်ဘယ်သူများလုံးလဲပေါ့လှုပ်ဆေးခြင်းတွေပါတယ်ဝင်းနေမတရားမနစ်ကတော့အမတ်တရားပဲချူစီတင်တဲ့နေ့ကချူစီယုံတင်တဲ့နေ့ကကျွန်တော်ရဲ့မွေးနေ့ဖြစ်နေတယ်အာဘဝရဲ့တကယ့်ကိုလုံးဝမမေ့နိုင်တဲ့နေ့ပြီးတော့မြူတီဖိုက်တာနဲ့ကျော်ဘရန်အမ်ဘက်စတာဖြစ်တဲ့နေ့မနစ်ကတော့တကယ်ပီစီစံပဲမျောလင့်ရဲပါဘူးမနစ်ကလည်းမမျောလင့်ထားတဲ့အချိန်ဖြစ်တာဆိုတော့မမျောလင့်ရဲပါဘူး expectation မြင့်မဖြစ်လာရင်ပူခန့်ရတယ်အတိတ်နေဘောပန်းရိုက်ထားပြီးတော့မှတိတ်မကြသေးဘူးပြီးတော့ idol အတွက်ပြင်ဆင်နေတယ်ဟိုကျွန်ကြရဲ့ကလေးလက်ခံထားတဲ့ရှေ့ရက်တင်ပါဘူးဒီလိုရှိရင်ကျွန်တော်၃လပိုင်းမှာကိုနာဂျီရိုနဲ့ရိုက်မယ်ကားလေးရှိပါတယ်မြန်မာ idol ကတမျိုးလေးစမ်းနေပေါ့တမျိုးလေးစမ်းတက်ထားပါတယ်ကျွန်တော်ပြင်ဆင်ရတဲ့ပိုင်းကတော့ on stage ပိုင်းပေါ့ကျွန်တော်တို့ကဟိုဒီနေထွက်သွားနေထွက်သွားပြီးဆိုတော့stage ပေါ်ကြောက်လို့ရှိရင်ကျွန်တော်တို့ဘယ်လိုပြောမလဲနောက်ဆုံးနှုတ်ဆက်တာအစားဘယ်လိုပြောမလဲဆိုတာကိုအစားပြီးတော့ပြင်ဆင်နေရတဲ့ပိုင်းတွေပေါ့နော်အလေးကတော့ presentation အဓိကပါမယ်ဟုတ် angle ဆိုတာဟော angle ဦးသိန်းနံအဲကျွန်တော်တို့မတွေ့တာကြာပြီဗျကျွန်တော်တို့ကဟိုဒီcollege တေလို့ပါပဲအလုပ်လုပ်ရင်းနဲ့တွေ့ကြတာများပါတယ်ကျန်တဲ့အချိန်ကတော့ဒီလိုပါပဲဟုတ်ကဲ့နည်းနည်းတော့လွမ်းတော့ဗောနော်angle ကဟိုအရှင်းလေးဖောက်တတ်တာဆိုတော့အဲ့ဒါပေမဲ့ဒီမှာကြပြန်တော့လေဒီလူတွေနဲ့ကြပြန်တယ်ပျော်သွားပြန်ရောဒီလူတွေကလည်းတမျိုးပျော်သွားတယ်လေဒီနေ့မှာကြည့်စရာဆိုလို့လေပို့ပြီးအာယုံဆိုင်စရာလို့မက်ဖြူနဲ့တရားပေါ့ဥလက်လည်းပါတာပဲဟုတ်အဲ့တော့တန်စားချက်ကတော့မထူးဘာဖြစ်လဲဆိုတော့မက်ဖြူနဲ့ကျွန်တော်နဲ့ကဥလက်ကပထမဦးဆုံးကျွန်တော်ကို TV screen ပေါ်စတင်ပေးထားတဲ့လေဆာသွားရိုက်စေးကြောင့်ကြောင့်မက်ဖြူနဲ့ရိုက်ပေးထားတာအဲ့တော့ဒါအမှတ်တရပိုတော်ဖြစ်ပါလေဟုတ်ကောင်းတယ်သူတို့ awareness ရတာပေါ့လေဟို top finalist ထွက်လာလို့ရှင်ဒီထက်ကဘယ်သူတွေပါမလဲဆိုတော့အခုတည်းကပြိတ္တရနေဟိုတနေ့ကတော့မှဟိုရခိုင်သားလေးချင်းလေးနဲ့ကောင်လေးကိုဖုန်းဆက်လာတယ်ဗျအတိတယောက်ကသူပြန်ဖို့ခီးစိတ်ပေးရအောင်လားပြီးသွားပြီလို့တော့သူကျွန်တော်မြန်မာအရောဖွဲ့သားရေအကုန်လုတ်ပေးလိုက်ပြီပေါ့နော်ဟုတ်ဝမ်းသာတော့ဗောဗျာဒါကိုကယုံတင်တော့ဝင်းဝေးထက်ကိုရဲ့ကားလေးကစကူချိန်လေးယုံတင်နေရတယ်ဆိုတော့ခံစားချက်လေးရတော့ဘယ်ယုံမဲတင်နေပေါ့နော်ရှိပါတယ်အဲကျွန်တော်တို့အောင်ခင်မင်းကနေမှကန်တဝင်းညိုးလေးကိုယုံတင်ဖို့ try နေပါတယ်ပြီးတော့နောက်ဒီတိန်တွေဘောပန်းဘောဥမောင်းနေရိုက်ထားတဲ့ကားလေးကီတိုနဲ့ရိုက်ထားတဲ့ကားလေးကဒီနှစ်တည်းမှာတင်ဖို့ကြားရတယ်ကြားပါတယ်ဟုတ်